สากีสากงแต่ละพยาแต่ยาโอ้น้องจีรอกังว่าตาจะรอกังของล่อนั่นรอไอ้เอาไว้เดตยาลงเดตยาลงอ๋อเดตยาลงอ๋อใจสิโยอ่ะเราลู่ฉันลองไข่เคล่ออาจจะคลายนั่นละในละไม่ละในละไม่แกโคตัวละไม่ละในตัวละไม่อาจารย์โมลีโตแลยีกูมันมันแก่แก่เล่าได้หรือสวยตีด่าเลยตีดูด้วยเนาะแควช้าป่ะโอ้โหโตแลนี่นะปีดูด้วยกูเนาะโตแลนี่นะอาณาสิงกูมาโตแลไปเนี่ยเฉยเฉยกูเปลี่ยนลาโตแลนี่เลยมาโหมาฮาดิเนาะลูกမျိုးยีสังอาเปียวเดบ้าบ้ายีสังอาเปียวเดด่าอาณาสิงเย่เล็กกว่าเบ้ลูกမျိုးยีเปียวได้ดูว่าอาณาสิงเล็กกว่าเบ้บ้าบ้ายีเปียวได้ดูว่าอาณาสิงเล็กกว่าเบ้ดีตอนนั้นเยอะบาบาเยอะตอนนั้นยังไม่ฮอบูอาณาเซนตอนนั้นเยอะลุงโยเยอะตอนนั้นยังไม่ฮอบูโหตลกอะเบจีไรตูรู้เอาเพื่อมาบัมมาเรมาท้าบูได้บัมมาเรลุงเวลุสิเวลุยาเลยไอ้หน้าเบจีเราประตูว่าลุงโยเยอะคุยช้าเลยประตูว่าลุงโยจีวาระโตเลยโอ้คู่จะมาโดนเนยก้ากูนตูโซก้าเลยนี่สิเนี่ยได้โซก้าเลยอันนี้ได้ไม่โซก้าเลยအခုကရင်တို့စီရောက်ပြီးတော့စော်ကားတယ်မသိနားမလဲသူကိုတွားပြီးတော့စော်ဥစားနားချတယ်တွားပြီးတော့စီရောက်တယ်နေပြောတဲ့စကားလေမမှန်ကန်ခဲ့လို့ရှိရင်အသေးဆုံးနဲ့နေသေးရမယ်သေပါစေလို့ငါဆုတောင်းတယ်ငါတို့ပြောတဲ့စကားမမှန်ကန်ခဲ့ရင်လည်းအဲ့ဒီစကားငါတို့ကိုပြန်ထိပါစေနော်ငါတို့ပြောတဲ့စကားမူသားတွေပါခဲ့လို့ရှိရင်အသေးဆုံးနဲ့တည်ပါစေလို့ကိုကိုပြန်ကြိတ်တယ်ပြန်ဆုတောင်းတယ်ပြန်တော့ကြိတ်ဆိုသစ္စာဆိုရဲတယ်အဲ့လိုပဲနင်ပြောတဲ့စကားတွေကအမှန်တရားတစ်ခုမှမဟုတ်ဘူးဆိုရင်နင်လည်းအသေးဆုံးနဲ့တည်ပါစေဘွားကြီးနင်ပြောတဲ့စကားတွေကဘာတစ်ခုမှအမှန်မရှိဘူးတစ်ခါမှလည်းမတက်ခိုက်ဘူးတစ်ချိန်လုံးပဲတက်ခိုက်နေတယ်မနာလို့ဆက်အပြင်းမှမထွက်တယ်ကိုသမီးအရွယ်ကိုမီးအရွယ်တမရှိနေပြီเนาะအဲ့ဒီလူတွေကိုမနာလို့စိတ်ကြည့်ပြီးတော့ပြန်တော့တိုက်ခိုက်နေတာကိုကြည့်လိုက်စိတ်ကဘလောက်ထိအောက်တန်ကြလဲအခုเนาะ KNU ကသူကြောတရားဝင်သူကြောညာထားတယ်ဒါမဲ့အခုသတင်းနေသတင်းခေတိလည်းတင်ထားတယ်မြန်မာနောင်းမှလည်းတင်ထားတယ်တည်ရနော်စောက်ကြည့်လိုက်ပါကျမတို့ပြည်သူတွေကတော့လောကလည်းမယုံကြည်ဘူးအထူးသဖြင့်ကျမတို့ကရင်ပြည်သူတွေကဒီ KNU ကိုလောကမယုံကြည်ဘူးစောက်ကြည့်ပါကျမတို့ဘယ်လောက်ထိချိန်ပေးရမှာလဲဒီဆွေကောက်ကိုဆွေကောက်ကိုတိုက်ပွဲတော့ကနော်ဆွေကောက်ကိုတိုက်ပွဲတော့ကဒါအဖြစ်ထွက်နေပြီလူမှုမလဲကုန်ကလေးယူဝေးတာတော့မှပွင့်လင်းမြင်တာမှမရှိဘူးခဏနေခဏနေစစ်ခွေးကလေနဲ့လာတိုက်လို့သူတို့ကျင်းပလို့မရတော့ဘူးရောက်သိလိုက်တယ်ဟာခဏနေပြီးွားပြီးလူရွေးချယ်ပြီးွားပြီးဒီလိုမျိုးစကားမမှန်တဲ့ဟာကိုနော်နေတို့ကယုံကြည်သေးတယ်ငါတို့ကရင်ပြည်သူတွေကခံစားလာရတာနှစ်ပေါင်း80ကျော်ရှိပြီသူတို့ကိုဆက်ပြီးတော့ယုံလို့မရတော့ဘူးသူတို့ကိုဆက်ပြီးတော့ယုံကြည်လို့ရှိရင်မအားလားကိုအချိန်ပေးတာနဲ့အတူတူပဲသူတို့ကသာမလဲမန်ကန်ခဲ့လို့ရှိရင်အာနာရှင်ကိုအဟောအစကတည်းကသောတော်နင်းကအမြဲတော်ညတယ်နော် KNU ရဲ့မူဝါဒကအာနာရှင်ကိုအမြင့်ပြတိုက်ထုတ်မယ်ပြောပြီးတော့ဆွေကောက်ကိုတိုက်ပွဲမှာသူ့စကားဘာကြောင့်ပြောင်းလဲသွားလဲနော်မြန်မာပြည်သူတွေရောတခြားတိုင်းရင်းသားတွေရောအလောက်ထိအယုံကြွယ်ရလားဘာလို့စိတ်မမရှိကြတာလဲဒီဆွေကောက်ကိုတိုက်ပွဲမှာအသက်သေးသွားတဲ့ကလေးတွေကအယောက်တွေလားလူမဟုတ်ကြဘူးလားဒီကလေးတွေကသူတို့တွေကတိုင်းပြည်နဲ့လူမျိုးတက်အသက်သေးသွားတာเนาะရန်သူနဲ့ဒီတိုင်းတွေးလို့တိုက်လို့အချင်းချင်းတိုက်ခိုက်လို့သေသွားတယ်ဆိုမပြောဘူးသူအခုသူတို့နေအများသောအပြည့်အသက်ပေးနေရတာအသက်သေးရတာ
เนาะนอกจอด้านในทูลุโอ้บัดนี้ซุยก็ปูเป๋ามาเนาะซุยก็ปูเป๋ามาหุ่นใต้มีลุเปลี่ยนละล่ะเอากระโลอัตแข็งยาเลยไอ้คลีดิตั่วเนาะนี่รู้ไม่ซินซาจักบุล่ะดีคลีดิอ่ะอยอกฤล่ะจม้ารู้กันเนาะคินเอก็ยะกะยินหลูမျိုးคินเออยู่ก็ยังได้เดซาแค่ได้ยังได้ยอกจีแค่ได้ဒါမဲ့အခုဒီကုံကလေးမှလည်းသူတို့မယိုးသားဘူးဆွေကောက်ကိုမှလည်းဒီကလေးတွေအသက်ပေးလိုက်ရတာမတန်ဘူးအဲ့ဒါကိုနှင်းတို့ကအချိန်မနဲ့အခွင့်ရေးပေးနေသေးတယ်အချိန်ပေးနေသေးတယ်ပေးနေရဆိုရတယ်ကျမတို့လည်းစောက်ကြည့်မယ်ဒါမဲ့အခုနော်ဆွေကောက်ကိုတကယ်လို့သူတို့ပြောတယ်ဒီဆွေကောက်ကိုနဲ့ပတ်သက်ပြီးတော့အဲ့ဒီတရားမဝင်တဲ့စီးပွားရေးကသူတို့နဲ့မပတ်သက်တော့ဘူးသူပြောတယ်နော်သူတို့ချပြနိုင်ရမယ်အခုလိုင်းပေါ်မှာသူတို့မြေခွဲရောင်းတာတွေเนาะချီးနှားနဲ့လက်မထိုးထားပြီးတော့လုံခြုံရေးယူပေးတာတို့เนาะဘလောက်ဘလောက်ဘယ်နှစ်စာတင်ထားတဲ့အကုတ်လုံးတင်ထားတာတွေဒါတွေကအတုမဟုတ်ဘူးအဲ့လိုမျိုးတင်ထားတာရှိလို့ရှိရင်သူတို့ပြောတယ်ဖြတ်သိမ်းလိုက်ပြီးထက်သွားပြီးလို့ပြောမယ်ဆိုရင်ဗစနဲ့ပြောလို့မရဘူးပက်တီထပြပါပက်တီချပြမှာเนาะပက်တီချပြမှာပတ်တိမချပြပဲနဲ့ဒီတိုင်းပြောနေတို့လည်းရောက်တယ်တို့လည်းနွားပဲပြောရမယ်ဆိုရင်ပတ်တိထောက်ထားလည်းမရှိဘူးဆွေကောက်ကိုအခုသွားကြည့်ကြည့်လိုက်ဘယ်သူသွားလို့ရမယ်ရှောက်ထားတာအဆောက်ဆောက်ထားတာကြက်နေရောပဲဘယ်သူမှဝင်လို့မရဘူးနေပါခွင့်နဲ့ဆက်ကြောကျမတို့ပြည်သူတွေကိုမလိုက်တပတ်လှုပ်လာတာကျမတို့တွေကလောကယုံကြည်မှုမရှိတော့ဘူးအောက်ချေရကလေးတွေကအပက်ပေးနေရတယ်တို့လူကြီးတွေကအပေါ်မှာနေပြီးတော့เนาะအပေါ်မှာနေပြီးတော့ဟိုဘာလဲအမိတ်ပေးရုံပဲကလေးတွေကအောက်ချေမှာအပက်ပေးနေရတယ်ပြောတာကိုအခုထိယုံနေတော့ပဲ KNU လက်ကွက်ထဲမှာတို့ယုံနေတော့ပဲအခုတက်ကြည့်လိုက် KNU ကမတတရရလေးပဲ line ပေါ်တင်ပြီးတော့เนาะ line ပေါ်တင်တော့ KNU ကပြည်သူတွေနဲ့အာနာစီကိုအမြတ်တက်ထောက်မယ်ဆိုတော့ဝန်ပါအားရနဲ့ဟိုခေတိမီဒီယာရောမြန်မာနောင်းတွေရောအားလုံးကဝိုင်းတော့ရှယ်ကြတယ်အားလုံးကဝိုင်းတော့ဝန်တာနေကြတယ်ကျမတို့ကဘယ်တော့ဘလောက်အချိန်ပေးရအောင်မှလဲသူတို့ဆွေကောက်ကိုတိုက်ပွဲရနမဩစာနော်တက်တည်ပြပြီးွားပြီးသူတို့လေလောက်ရကသူတို့ရဲ့လောက်ရကပွင့်လင်းမြင်တာမှုရှိတယ်ဆိုရင်နော်ပွင့်လင်းမြင်တာမှုရှိတယ်ဆိုရင်ဒီလိုမျိုးသူတို့ကဟိုစကားကိုဘာလဲစကားကိုဘလောင်းဘလဲမပြောရဘူးเนาะအခုဒီမူးကြီးဈေးဝါเนาะမတရားမဝင်တဲ့ဒီစီးပွားရေးလုပ်ငန်းကသူတို့ ਨੇ မသက်ဆိုင်ဘူးဆိုရင်တက်တည်ချပြလीဒီကုမ္ပဏီကထောက်လိုက်ပြီးဆိုရင်ဘာလဲဒီနေရာနေထွက်သွားပြီးဆိုရင်တက်တည်ထောက်ထားချပြလीเนาะอะคู่จม้าไล่ลุไล่ปีวาลุสิญาม่าลิโมเนี่ยจม้าไล่เปลี่ยนล้วยมั้ยเนาะไอ้นี่มาตรุเล่มัดโทท่าได้ตรุชุบสู่ท่าได้สาชุบดิเปลี่ยนผ่ปะอูมั้ยเนาะเปลี่ยนชะปะอูมั้ยตรุอะลุสาชุบดิเล่มัดดิเนี่ยရှိတယ်ဆိုရင်ตรุไอ้กอมนีก็ถั่วตวาบีตรุเนี่ยมาปะแปดတော့ဘူးဆိုရင်ชะปะเลยဒီไกลแม้ပြောเนี่ยလှုပ်လို့မရဘူးပြည်သူတွေอ่ะအချင်းမဟုတ်တော့ဘူးပြည်သူတွေကချီးမစားဘူးအဲ့လိုမျိုးသူတို့သာတကယ်မှန်ကန်သူတို့ပြောတဲ့မျိုးတကယ်လုပ်လို့ရှိရင်ကျမတို့တွေဝန်တာတယ်ကြိုးဆိုတယ်အနားနေฮัลโหลเฮ้ยไลน์ด้วยเลยยังมาเกล้าเออเนี่ยเออเนี่ยมันเลยโมคอเลยไลน์ด้วยบ่อมาเนาะจม้าโอซ่าอำแม่มาดิจม้าดิตะคามาดิโดดามาถั่วบ่ပြောတာโหดิโหลမျိုးမမဟုတ်မမှန်တရားတွေပြောတာများလို့လीเนาะမဟုတ်မမှန်တရားပြောတာများလို့จม้าတကယ်ဒေါသထွက်တယ်
ฮารู้สิจะมารู้มาเปลี่ยวเรามาเข้าดาวเปลี่ยวเราจะมาไม่เยอะกันนะว่าซะมาแค่ไหนละเนาะเปลี่ยวเราเนี่ยรู้สิปีตุเรียเลยวิวาตัวเลยนับดอกหูตัวด้วยสะโชเปลี่ยวไล่จริงจังเปลี่ยวไล่ตัวรู้สึกอะไรเราว่ามูมันมันบูไอ้รวมอยู่ลักษณะกับบ่มาลักษณะไปเนาะตัวอะไรเยอะเสียมันแต่มาเรื่องหอบไอ้เราบูงานรู้ปีตุเรียคุยชาติบาซีเนาะเอาคู่อาเชนๆใกล้นี่จ้าเด้ใกล้นี่จ้าเด้เนาะอํามาสุ่ยไอ้หลุมิ้วใกล้เสียไม่รู้กูตอหลันยิตะมาปิดาลุสิตอหลันยิตะมาหมั่นลุสิเนาะอาจารย์โมจม้าญีม้าเลยมโมไล่มาเสร็จพี่ดอล้วนแมเนาะอะคูเปียวเสียประเด็นเนี่ยอัญญาจีเวโฮเวโฮเวไล่มาเปลี่ยนรอบเปียวแมเนาะอารมณ์กูเจซุเต